Nane, Yango Mu, Mogo Batana, Diazin, Longanzin, Piamboy for you, Gidwe, Kamtana Saria Siaro, Udumatara, Ashitumia Hoja Ato, Kananya, Ditipio, Padisat Mopa, Tenantiaro. I diave magia, diave nalantuinja. Yashin Goromia, Lusandara, the Piatara Mugere. Eat Demakandara, Usia Lobi, Turu Tundu. Kandanya, this side, so Matari. Jesu Shimbo Sara, Yaya, Ubanija, Uteta, Nana Baima, Jesu Bunija, Pshite, Bresa the Mobat and Nango, Celebiro. Jesu Buvali, Dini Bresa the Mobat and Nama. Tomba Asa Sura Mishula Shina. Then Karane Winye, Wiranane Dana, Kama Boane Sadi, then Karane Winye Sadi, a day down there, Pisoba Juju. Wiranane Dana Sadi, Pisoba June, Pisoba Jam. Kama Boane Sadi Sadi, Pisoba Jane, Naga Ju. Having Be Sajama do Twalan Dream, Be Sagapin, Twalam Tribu, Sudadima, Dania, Lelan at Twalamole, Piatala, she, no? A deep boga, Hola Kandaya, Bogu, they have seen. Then Karane, when you Sapula Satala. Kandaya, Bogu, and Suro. Pialong le chanumia, no? A day boga, a ways so that this are Mediro. Eat in Kara so that can't think Karabit, the Bunyavit in Kara, up Bunyavit in Kara, and in Zabit in Kara so that no new Mishivula. And Poniro Nelawa, Poniro the Garamari sign it. Eat Bunyavit in Kara, Gudule Lopare, Bomboale Sudown. Apunya bitin kara sura mapavula. Kan look be the Sudisi Jadwareka. Kanga a Tega Sudisi Java, that diga Sudisi Mijavu, no? Kanga Pubi and choke that diga Machopulu you are me. Did not think Karabisia? Dinyama Sudi Sura. No so Yona choked up. A diga Yona, Machofula choked. Rudo Cantadiga Machoda, then Carabisia. Dinia Suti Tepima, a diga cana, de Zadina Dido, Tatra detim simula. Cantadi Machoda, then Carabisia, Winyana, John Giuseppe, Dido, Osida detim simula. Having Disaha, Ponilu the Garamari, Tatra Detina, Osira Detigo, a Dinian net, Sinti on Jesu Buddha, Somjapa. Lying with a nanet and a sajar, Pisopan Yare, Judian, Pisopan, Pipore, Joundian, Satari, the Chama Satala, with a nanet and Nama Satala. The Satalishin, Wena Pisia. Teresa Tamoba Disaku Medwin Luxan Lucian with an Aniora Landia Twalan Lumatiavula Kana Noga Tanalay and the Brisa Tamoba Selambo Kana Noga Nyanlay Lucian Brisa Tamoba Piate with an Aniora. Puniro, the Garamari, he a wine be bida, the wooden anetana saco, Mapsana, and a wine be mavi. The wooden anetana saco, Metlina, and not Godoka, good thing mavi. Dido, two Piashan Godom Yaji, Benia Bueno, so you can allow Pioni Daga, body Benesh, Blema, Puende, Mapiobula. Mambale, Kanda Piagara, body business, Swiplema, Buena, Mambe, Nyando Piagara, Widananet and Najama, Puendare Hill, Mogosia of Yaya, Turu Tun, Mamishula. Babylon is a desabia on long nine. He denied Janda the Mamen, now Zadi,
ခန္ဓာအိမ်မဆောက်ရတော့ဘူးဆိုပြီးအနေကဇာတိတန်တာရံဆိုပြီးအောင်တမ်းမပေးဘူးလားပေးပါတယ်ဒါဖြင့်ခန္ဓာဘုရားကဘောဓိပင်နဲ့ရွှေပင်မှာပွင့်တယ်ဉာဏ်တော်ဘုရားကဝေဒနာနဲ့တဏှာကြားမှာပွင့်တယ်အမှန်ကတော့ဉာဏ်နုတဲ့ပုဂ္ဂိုလ်တွေအတွက်ကြတော့ဘောဓိပင်နဲ့ရွှေပင်မှာပွင့်တယ်ပဲပြောရမယ်ဒါခန္ဓာဘုရားကဒါသရပြဋ္ဌာန်းတာကိုပညာပြဋ္ဌာန်းလာကြတော့ဝေဒနာနဲ့တဏှာကြားမှာသဗ္ဗညုတဉာဏ်မရဘူးလားရသလားဒါဖြင့်သောတာပန်တည်ခြင်းလည်းဘယ်နေရာမှာတည်ရမှာလဲဘုရားလည်းသောတာပန်ကစတက်တာကိုဒီတခါတဲ့သဗ္ဗညုတဉာဏ်တော်ကြီးတန်းရတယ်လို့မယူနဲ့သောတပတ္တိမဲ့ညာဘုံညာပြီးမှသရဂါမိမဲ့ညာဘုံညာအနာဂါမိမဲ့ညာဘုံညာအရတ္တမေအရတ္တဘုမချပဲနဲ့ရပြီနောက်ဆုံးသဗ္ဗညုတဉာဏ်တော်ကြီးကိန်းတော်မှာဟေ့တဏှာယောက်ျားလက်သမားမင်းနောက်ဇာတိဆိုတဲ့ခန္ဓာကြီးမဆောက်ရတော့ဘူးဆိုတာဒီပရိစ္ဆသမုပ္ပါဆက်လို့ပြောတာလားပြတ်လို့ပြောတာလားပြတ်လို့ပြောတာပါဗျာဒါပြန်တို့ဗုဒ္ဓဘာသာတွေကလည်းဆက်လန်းလိုက်ရမှာလားဖြတ်လန်းကြိုးစားမှာလားကြိုးစားမှာပါဗျာကြိုးစားမှာဆိုတာတော့ဒါပရိစ္ဆသမုပ္ပါဆက်ရဟကလည်းပြဖြစ်စဉ်ကလည်းဟေးထူးထူးလည်းလည်းဆရာတော်ဘုရားကြီးကလည်းဆုံးမထားတော့ဆက်တာနဲ့ပြတ်တာဘယ်နေရာပြောတော့အလားတိုးသွားဆက်တာနဲ့ပြတ်တာကိုစောထွတ်တို့ကိုစိန်သောင်းတို့ဘယ်နေရာပြောကြဆက်တဲ့နေရာမှာပြောနေပါလေဆက်တဲ့နေရာပြောရင်တော့ဒါဟာဝိုင်းပြပြမှာပဲဝိုင်းပြပြမယ်ဝိုင်းပြပြမယ်ဆိုတော့ဒီဇာတိဆိုတာအမတန်ကျယ်ဝန်းတယ်နော်အပေလေးပါးလဲဇာတိယစတာဥဒ္ဓိလဲဇာတိယစဇာတိပြီးဘုရားဆိုဆိုတာဘာသစ္စာဒါဖြင့်ဆက်လန်းလိုက်ရင်ဒုက္ခမရောက်ဘူးလားရောက်မှာဆက်လန်းလိုက်တော့ဒီတဏှာချုပ်ဥပါဒံကံချုပ်ဟိုဘက်ကဇာတိရောမသိမ့်ဘူးလားသိပါပါဘုရားဒါဖြင့်ဖြတ်လန်းလိုက်ရင်ဒုက္ခသိမ့်တယ်ဆက်လန်းလိုက်ရင်ဒုက္ခရောက်မယ်ဒါဖြင့်ဒုက္ခရောက်တာနဲ့ဒုက္ခသိမ့်တာဘယ်ရင်ကြိုက်လို့ဒုက္ခသိမ့်တာကြိုက်တယ်ဒါပြောမယ်ဆိုတာသိပြီးသားဒုက္ခသိမ့်တာကြိုက်တယ်သူတို့ပြောတော့ဘယ်နေရာပြောတော့ဒုက္ခထဲမှာပြောလို့ဝေဒနာပြစ်စရာတဏှာလာတာပေါ့ရတဲ့ခန္ဓာကဘာသစ္စာတော့ဒုက္ခတောင်မှနေတာနဲ့များတာဘယ်ရင်ကြိုက်ကိုစိန်သောဒုက္ခနေတာနဲ့များတာဘယ်ရင်ကြိုက်ဒုက္ခတော့ဘယ်ဟာမှမကြိုက်ပါဘူးဒုက္ခတော့ဘယ်ဟာမှမကြိုက်ဘူးဆိုရင်တဏှာနဲ့ဖို့လောက်ရတာလားဉာဏ်နဲ့ဖို့လောက်မှာလားဉာဏ်နဲ့ဖို့လောက်မှာဒုက္ခသိပါဘူးကိုယ်တိုင်ဖို့လောက်တော့ဘာနဲ့ဖို့လောက်ကိုယ်တိုင်ကတော့အခုကတော့တတိတော်လေတတိတော်ရှည်လာတယ်တဲ့နောက်ကလူတွေပြောတယ်တို့ကတော့ရှည်လဲသိခန္ဓာပါတို့လဲသိခန္ဓာပြောကြတာလားပြောငါနဲ့နဲ့သက်တာနေတာမဟုတ်ဘူး10မိနစ်သက်တာ10မိနစ်မနေဘူးမင်းကြိုက်တာလားပြောငါမသိလို့မေးတာဘုရားသိရင်ဘယ်မေးပါမလဲမင်းနဲ့ဘယ်ငါပုံချနေလို့စဉ်းစားကြဘယ်တဆုတဆုပွင့်မှတကယ်သစ္စာကိုထိုးထိုးထွန်းနေသိလာမှဝေဒနာနဲ့တဏှာအစကိုဖြတ်မှာခုလက်ရှိဒုက္ခတောင်ခင်ဗျားတို့ကြောက်သေးရင်နောင်ရမယ့်ဒုက္ခဟာအမတန်ကြောက်ဖွယ်ကောင်းတယ်နော်လူသသိမ့်သေးလို့သူကတိတယောက်မရောက်ဘူးကအကုန်ပယ်သွားတာပဲဆိုတော့ဒီဘဝပြန်ရဖို့မြင်သေးလားမမြင်ဘူးတကားကြီးတွေတိတိကျကျစဉ်းစားဟိုကအလွန်ကြီးကျယ်တဲ့သဗ္ဗညုတဉာဏ်တော်ကြီးနဲ့လူသသိမ့်သေးလို့သူကတိတယောက်မရောက်ဘူးဆိုတာဆက်လန့်ကြီးလိုက်နေတာဖြန်လန့်လိုက်တဲ့ပုဂ္ဂိုလ်အတော်ရှားတယ်ဒီတော့သာနာတွင်ရောက်ပြီးသာနာတွင်အသိဉာဏ်ဂိမ်းမှသာတဲ့ဆက်လန့်ကြိုက်မယ်သာနာတွင်ရောက်ပြီးမှသာနာမဂိမ်းရင်ဖြန်လန့်မကြိုက်ခနဲ့ဆက်လန့်ကိုကြိုက်မှာသာနာဂိမ်းမှဖြန်လန့်ကိုကြိုက်မှာဘာလို့ဆိုတော့ဒ
ဒီရတဲ့ခန္ဓာတွေကတခုခုသောတရားကိုဖြစ်ပြမဲ့ကြိုက်အောင်ရှုနိုင်ရင်ဒီစယာယီမပြတ်ဘူးလားပြတ်သလားပြတ်ရင်ဒီပြတ်တဲ့အချိန်မှာတဏှာချုပ်တဲ့အတွက်တဏှာနိရောဓနိဗ္ဗာန်ဘုဘကဇာတိဆိုတဲ့ခန္ဓာချုပ်တော့ခန္ဓာနိရောဓနိဗ္ဗာန်ဖြာလန့်ကြိုက်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်နဲ့မနီးဘူးလားနီးပါတယ်ဗျာကိုစိမ့်သောနီးသလားဝေးသလားအခုတော့နီးနေပါနီးနေဝင်သားပါလေဗျာနီးအောင်ကြိုးစားပါအလုံးပေါ့လေသို့တော့ကိုစိမ့်သောကအပြောတော့ဟုတ်တယ်အလုပ်ကြတော့သိတော်မူကြတဲ့အတိုင်းပေါ့လေဒီအစကိုဖြတ်နိုင်မှကျုပ်တို့ဒုက္ခသိမ်းမှာဟုတ်လားစိတ်ကဖြစ်ပြသိတာကမဲ့ရုပ်ကဖြစ်ပြသိတာကမဲ့ဆိုမှဒါဒီစကယာယီပြတ်မှာ၅ပါးကယာယီပြတ်မယ်၈ပါးကြမှာတကယ်တမ်းဆိုင်ရာကိလေသာအမြစ်ပါပင်နိုင်မယ်ယာယီပြတ်မှမရှိဘဲနဲ့အမြစ်တတ်တဲ့ကိစ္စဘယ်နဲ့လုပ်ပြီးအောင်မြင်ဖို့ရပါမလားရပါဘူးဒါကြောင့်ဝိပဿနာရှေ့ထားမှလောကုတ္တရာမေပေါ်မှာဒါကြောင့်ကိုယ်ခန္ဓာကိုဉာဏ်ရောက်လို့ရှိရင်ဖြင့်ဖြစ်ပြမဲ့ကြိုက်မှာပါပဲဒီလိုဖြစ်ပြမဲ့ကြိုက်လို့ရှိရင်တဏှာချုပ်သွားတဲ့အတွက်တဏှာနိရောဓနိဗ္ဗာန်တန်ရုပ်ပါဠိတော်ကြောင့်ဒီဘက်ကဇာတိချုပ်သွားတော့ခန္ဓာနိရောဓနိဗ္ဗာန်ဒါပြင်ပရိစ္ဆေသမုပ္ပါဖြတ်လန်းလိုက်မှဒုက္ခသိမ်းတဲ့နိဗ္ဗာန်ရောက်မှာပေါ့ဆက်လန်းလိုက်နေရင်တော့ဖြင့်ဝိညာဉ်ပစ္စယတဏှာဆိုရင်တော့ကာမဘဝပစ္စယဇာတိလည်းလာမှာပဲဒီတော့ဒီမြေပုံနဲ့တည်တည်ချာချာပြတော့မှာဩတို့ဝေဒနာနောက်ကတဏှာလိုက်ခဲ့တာတော့လိုက်ခဲ့ရင်တော့ဖြင့်ဒါသံဃာခီဒုက္ခဆက်မှာပဲဝေဒနာနောက်ကညံလိုက်လို့ရှိရင်တော့တဏှာသိမ့်လို့ခန္ဓာသိမ့်တဲ့အတွက်ယာယီနိဗ္ဗာန်ကနေပြီးအမြဲနိဗ္ဗာန်ကိုမြင်နိုင်တဲ့မဂ္ဂင်၈ပါးပေါ်မှာပေါ့ဒါဖြင့်ဒီစကိုခုသိတဲ့ပုဂ္ဂိုလ်တောင်မှဖြတ်တာနဲ့ဆက်တာဘယ်ရင်ကများလုံးလုံးမသိတဲ့ပုဂ္ဂိုလ်ကြတော့မသိတဲ့ပုဂ္ဂိုလ်ကြတော့လုံးလုံးမသိတော့ဖြတ်မှန်းကိုမသိတော့ဘူးဆက်လန်းကြီးအဲ့ဒါကြောင့်ဆက်လန်းလိုက်ရင်တော့လူသိမ့်သိလို့သူတိတယောက်မရောက်ဘူးကွာအကုန်ပင်သွားတာပဲဆိုတာတရားကတရားအတိုင်းစီမံတာနော်ပုဂ္ဂိုလ်ကိုမငဲ့ဘူးဘာလို့ဆိုတော့ဘုန်းကြီးတို့တရားဓမ္မတွေပုဂ္ဂိုလ်ငဲ့မယ်ဆိုရင်များသူ့ရောက်ခမဘုရားလောင်းဘွားတော်သူရောက်ခမတော်တာသူများလားသုဗ္ဗဗုဒ္ဓလားရသောတရားရဲ့ခမဲတော်သုဗ္ဗဗုဒ္ဓပဲဘုရားကဖြတ်လန်းပြောတယ်သူကဆက်လန်းကြိုက်တာဟုတ်လားကိုယ်တော်ပြောလို့ပဲစัจ जा ရဏာတွေဖြစ်စည်းနေတယ်ဆိုပြီးလမ်းပိတ်တော့9ရက်အတွင်းမြင်မြူလိုက်မယ်ပထမဇောကိုပထမဇောကဒိဋ္ဌဓမ္မဝေဒနိယကံဆိုတော့9ရက်အတွင်းအကျိုးပေးမယ်ဆိုတော့ဘုရားကအမှန်တိုင်းမြင်မြူလိုက်မယ်လို့ပြောတော့သုဗ္ဗဗုဒ္ဓကမြင်မမြူအောင်ဘုံ9ဆင့်ကိုတက်နေတာပဲတက်မနေဘူးလားနေသလားမင်းအဆောင်လျှောက်ချမ်းရံနေနဲ့မတော်ဆင်းလာရင်သူ့ဆွဲဖို့ပိတ်ဖို့လှုပ်ထားတာ9ရက်ရှိတဲ့နေ့ကျတော့သူ့စီးတော်မြင်ကဟီးရဲ့ဒီမြင်းကလည်းသူ့ကိုမမြင်ရမချင်းဟီတာပဲသူကလည်းဒီမြင်းဟီတန်ကြရင်ဒီမြင်းမမြင်ရရင်ကိုမနေနိုင်ဘူးအကြောင်းကျိုးတွေဆက်လာတာနောက်ဆုံးကတော့တကားတွေကပိတ်ထားတာလည်းပွင့်စောင့်တဲ့လူကလည်းမရှိဒီမြင်းဟီတန်ကြလို့မနေနိုင်တော့ဆင်းလဲရောက်ဆင်းလဲသွားပါမြေကြီးလည်းရောက်တန်းဟက်တာပဲဒီဆက်လန်းလိုက်တဲ့ပုဂ္ဂိုလ်ဟာဒီချမ်းစဉ်းစားဘုရားကဖြတ်လန်းကြိုက်တာခင်ဗျားတို့ဆက်လန်းလိုက်ရင်တော့ဒုက္ခမျိုးစုံနဲ့တွေ့ရမှာဗျပြီးတော့ခင်ဗျားတို့ဒုက္ခလည်းကြောက်လိုက်တာခုဘဝလေးဆင်းရဲမှတောင်ကြောက်တယ်ခုဘဝလေးဆင်းရဲမှကြောက်လို့ရှားကြဖွေကြဆူကြဆောင်းကြသူကြမိကြသိမ့်ကြဆဲကြဒီကိစ္စတွေကဒီဘဝဆင်းရဲမှကြောက်လုံးလို့မလို့ဘူးလားကြောက်လားကိုင်းညံဖြတ်လိုက်များတသံတရားလုံးဆင်းရဲတာနဲ့ခုဘဝလေးဆင်းရဲတာနဲ့ဘယ်ရင်ကပူကြောက်ရှာကောင်းခုခမရတို့တာယိသမီးစီဝါကြီးလုံနေတာဆက်လန်းလားဖြတ်လန်းလားဆက်လန်းပါဗျာဒါကြောင့်ခမရတို့အတော်ကြောက်ရှာကောင်းတယ်လို့သတိပေးတာခုဘဝလေးဆင်းရဲမှကြောက်လို့ခမရတို့ရှားကြဖွေကြဆူကြဆောင်းကြသူကြမိကြသိမ့်ကြဆဲကြမဟုတ်လားမလိုလားလို့မစ္စရိယရှိလို့ပြောတာမဟုတ်ဒီတဏှာခိုင်းတဲ့လုံကြီးလုံနေကြတာပဲဒ
ဉာဏ်ခိုင်းတဲ့လူကနာယီပိုင်းလေးတွင်တောင်သူကကိလေသာကဈာဝံခိုသေးတယ်စဉ်းစားနော်ဒါဖြတ်တဲ့ပုဂ္ဂိုလ်တောင်မှဟုတ်လားဒီနာယီတွင်ကိလေသာကဝန်းခိုလိုက်သေးတယ်လုံးလုံးမဖြတ်တဲ့ပုဂ္ဂိုလ်ကတော့ဖြင့်ဝေဒနာပစ္စယတဏှာဆက်သွားလို့ရှိရင်ဖြင့်ခုကြည့်တဲ့ဒုက္ခဟာတန်မြင်ရရဲ့နော်ဟိုအပေဒုက္ခဟာဘုန်းကြီးတို့တရားဓမ္မတွေငရဲမီလေးပိုးစိမ့်မျိုးတောင်မှအစည်းတရားလောက်တိုက်ထားတဲ့သားစုတွေကိုတခါတည်းကိုချလိုက်တဲ့တပြိုင်တည်းဝုန်းနဲ့ဆိုပြကြတာသို့တော့ဟိုရောက်သွားတဲ့ပုဂ္ဂိုလ်ကြောင့်ဒီလိုပြန်ဖြစ်ပြီးပြီးရောလာလို့မအောင်မေပါနဲ့အစားထိုးနဲ့ခံရမှာကာမစိန်တွေရောကိုစဉ်းစားကြဒါပြီးတော့ကြတော့မှဘုန်းကြီးတို့ပိုးပြီးတော့ညာနဲ့ရှင်းတဲ့ရှင်းလင်းတဲ့လင်းအောင်ကျေးဇူးပြုရမယ်ပြီးအစက်ကိုပဲပထမနားလဲအောင်ရှင်းအောင်ဒီကံကပြစ္ဆုတ်ပံမှာခင်ဗျားတို့ဆက်လန်းလိုက်တော့ဒီကံမမြောက်ဘူးလားမြောက်သလားကာယံဆိုတာကာယကံဝစီကံကိုယ်နဲ့ပြမနောကံပေါ့ဗျာကံသုံးပါမလားဘူးလားကံပြုရင်တော့အကျိုးပေးမပေါ်ဘူးလားကမ္မဝိပါကတလည်းဆိုတော့ကာမဘဝပစ္စယဒါတိယဥမဲ့အစသင်္ခါရနဲ့ဝိညာဉ်ကသိခဲ့ပြီးသားအစဒီကဝေဒနာနဲ့တဏှာအစကသိချောင်းကြံအစဒါရှင်းအောင်လို့ပြောတာပါနော်မျက်နှာအောင်ပြောတာလားဖြစ်စဉ်ကပြောတာလားဒီဝေဒနာနဲ့တဏှာအစပြရင်ဒါအသေးလွတ်တဲ့အစကိုဗျာဒါဖြင့် तू ကသိချောင်းကြံအစလို့မပြောတတ်ဘူးလားဒါကကာမဘဝနဲ့ဇာတိအစကသေရဥမဲ့အစမတကူကျုပ်တို့သင်္ကန်းမကုန်သေးတော့မသေးသေးဘူးလေနောက်ဆုံးသေတော့သေမှာပဲပြောတဲ့ပုဂ္ဂိုလ်လည်းသေမှာပဲနားတဲ့ပုဂ္ဂိုလ်လည်းသေမှာသေနေဆိုတော့ယုံနာမချုပ်ဘူးလားချုပ်တော့သုတိသို့တော့ကံတတ္တိမကုန်တဲ့အတွက်အထေချုပ်냐တော့လဲတတ္တိရမချုပ်လို့ကာမဘဝပစ္စယဇာတိဒါဖြင့်ကံချုပ်တာသိတော့တတ္တရဒိဋ္ဌိမစင်ဘူးလားတတ္တိကျေစုပြုလို့ဟိုဘက်မှာဇာတိပေါ်ပုံသိတော့ဥစ္စေတာဒိဋ္ဌိမစင်ဘူးလားအဲစဉ်းစားအများတော်ကလည်းကံကိုမျောတောင်းမျောတယ်နော်ကံတောင်းဆက်သေးတယ်ကံကောင်းတာနဲ့ကံမကောင်းတာဘယ်ရင်ကြိုက်တယ်ကံကောင်းတာကြိုက်တယ်ကံပြတ်မှနိဗ္ဗာန်ရောက်မှာဘုခင်ဗျားတို့ကကံကောင်းတာကောင်းတဲ့ကံကဘယ်လိုအုပ်ချုပ်နေလဲမကောင်းတဲ့ကံရောသူပဲအုပ်ချုပ်တာပဲဗျာဒီချာစဉ်းစားဒီတတ္တရဥစ္စေတာအမတန်မတ္တဗုဒ္ဓဖြစ်လို့ဒီပရိစ္ဆသမုပ္ပါဒ်တဲ့နဲ့မဟုတ်ဘူး။ကိုင်းပဋ္ဌာန်းပါဠိတော်မှာအနန္တရနိယုတ်တာစိတ်တာစေတသိကဓမ္မာနံပတုပ္ပန္နံစိတ်တာစေတသိကဓမ္မာနံအနန္တရပစ္စေနပစ္စယောဒါဆရာတော်ကိုယ်တိုင်ကိုးသွားတာနော်ဒါပဋ္ဌာန်းပါဠိတော်မှာအရင်ဖြစ်ကုန်သောစိတ်စေသေးရုပ်တို့သည်အရင်ချုပ်တာပဲကွာပတုပ္ပန္နံအလားတူဖြစ်တဲ့စိတ်တာစေတသိကဓမ္မာနံစိတ်စေသေးရုပ်တို့သည်အနန္တရပစ္စယောအခြားမရှိမူဖြစ်တယ်သုတိပရိသရိဒါမချဘူးလေလူပြည်ကသုတိစိတ်ကြလို့ကဲနတ်ပြည်ရောက်မယ်ဆိုလို့ဟိုမှာဥပပတ္တိဘောကမပါဘူးလားပါလားဥပပတ္တိဘောရောက်ပြန်တော့လဲဇာတိပဲကဲစွန့်ခဲ့ရတဲ့ဟုတ်လားယုံနာချုပ်တာလဲတခြားလားဒုက္ခလားဒုက္ခနောက်တစ်ပံခန္ဓာအသစ်ပြန်ပေါ်တာလဲဒုက္ခအမလေးဒုက္ခချင်းဆက်တာများဘဝကူးကောင်းအောင်လုပ်ရအောင်မေရှေးကဆွဲထားတဲ့အဆွဲလေဒီကနေ့ကိုအမိဖတွေကအသက်ရွယ်ကြီးတော့ဂိုင်းသာတိကဒါနဖြစ်အောင်ဘဝကူးကောင်းအောင်အမေလှူအောင်ကိုယ်တိုင်လှူဘဝကူးကောင်းအောင်ဆိုတော့ဘဝကူးဆိုတာကသတ္တရဒိဋ္ဌိကောင်းဆိုတာကဒီမှာဒုက္ခသစ္စာမသိတာနှစ်ချက်လွဲကြည့်ဒါကျုပ်တို့ရှိကဆွဲလာခဲ့တဲ့အဆွဲနော်ဘယ်သူဆွဲတယ်ဘယ်ဝါဆွဲတယ်လို့မပြောဘူးရှိကအစင်လာအားဖြင့်ဘဝကူးကောင်းအောင်လုပ်ရမယ်ဆိုတဲ့အစင်လာဆွဲကြီးကမရှိဘူးလားရှိလားရှိပါဘဝကူးဆိုတာကိုစင်တောင်းတခြားလားတတ္တရဒိဋ္ဌိလားတတ္တရဒိဋ္ဌိပါကောင်းတယ်ဆိုတော့ဒီဘက်ဇာတိဒုက္ခသစ္စာကို तू ကကောင်းတယ်လို့ယူတော့ခိုင်းသစ္စာလည်းမကွယ်ဘူးလားကွယ်လားနှစ်ချက်ထပ်လွယ်လို့ဆရာတော်ကအမိန့်ရှိစဉ်းစားပါဘဝကူးကောင်းအောင်လုပ်ရမှာလားဘဝဇတ်သိဒုက္ခငြိမ်းအောင်လုပ်ရမှာလားဘဝဇတ်သိ
သို့သောပရိစ္ဆသမုပ္ပါသစ္စာမသိတော့ဘဝကူကောင်းမှုရည်ကြည်တယ်နော်ခုဘဝတော့ဟုတ်ပါတယ်ပြည့်စုံပါတယ်နောက်ဘဝကူကောင်းမှုရည်ကြည်တယ်ဆိုတော့ဘဝကူဆိုတာသတ္တရဒိဋ္ဌိကောင်းဆိုတာကဇာတိဒုက္ခသစ္စာကိုဒုက္ခလွတ်လိုက်တာသစ္စာကွဲသွားတာပရိစ္ဆသမုပ္ပါမသိရင်သစ္စာကွဲပုံကိုရှင်းပြတာပါဒါဖြင့်ဘဝဇာတိဒုက္ခငြိမ့်အောင်လောက်ကြစမ်းပါဟုတ်လားခုတော့ဘုန်းကြီးတို့တရားဓမ္မတွေရှေးအယူဆတွေကဘဝကူကောင်းအောင်လုပ်ရမယ်ဆိုတော့ဘဝကူဆိုတာထပ်ပြောတယ်လို့မယူနဲ့ဒါတော်တော်အယူဆွဲနေလို့ဘဝကူဆိုတာဘာဒိဋ္ဌိလဲကောင်းဆိုတာကတခြားလားသစ္စာကွဲတာလားသစ္စာကွဲတာပါဘယ်ဇာတိရရဘုရားအဆူကဇာတိပြီးဒုက္ခသစ္စာกว่าအဲ့ဒါ तू ကကောင်းတယ်ပြောနေတော့ gain သတ္တရဒိဋ္ဌိကိုသစ္စာမသိတာကိုနှစ်ချက်ထွက်နှစ်ချက်လွဲကြီးပဲဟိလို့ဒါမုဂုတ်ဆရာတော်ဘုရားကြီးကဒီတိုင်းပဲအမိန့်ရှိတယ်ရှင်းရောရှင်းရလားရှင်းပါဘူးပဋ္ဌာန်းပါဠိတော်နဲ့ကိုတာအရင်ဖြစ်ကုန်သောစိတ်စေသေးရုပ်တို့သည်အရင်ချုပ်တာပဲကွာအလားတူဖြစ်တဲ့စိတ်ဓာတ်စေတိတိကဓမ္မနံစိတ်စေသေးရုပ်တို့သည်အနန္တရပစ္စယောအခြားမရှိမှုဖြစ်တယ်ဆိုတော့ဂိုင်းခမည်းတော်သိတဲ့အတိုင်းဖာနာတာဖြစ်တယ်ဖားဆိုတာကဒီမှာရတဲ့ခန္ဓာ၅ပါးတရားနာတော့တရားသာနာသူသိတာတရားသဘောဘယ်သိမလဲအဟိတ်ပဲသို့သောတရားဆိုတဲ့အတန်တော်လေးတော့ကြည်ညိုတဲ့သဘောမရှိဘူးလားရှိပါဘူးကြည်ညိုတဲ့တရားလေးနဲ့သုတိစိတ်လည်းကြာရဒီဘက်ဖားနာတာဆိုပြီးတော့မဖြစ်ဘူးလားရှိပါဘူးတိုက်ရိုက်ဖြစ်တာလားဖားဝิญဉ်ချုပ်ပြီးမှဖြစ်တာလားဖားဝิญဉ်ချုပ်ပြီးမှဖြစ်တာပါသို့သောခင်ဗျားတော့ဖားနာတာဖြစ်တယ်ဆိုတော့တိုက်ရိုက်ယူလိုက်တော့ဒါတခြားလားသတ္တရဒိဋ္ဌိလားဖားဆိုတာလဲသမုဒိသစ္စာနဲ့သမုဒ္ဒါတကယ်ရှိတာကတော့ခန္ဓာ၅ပါးပဲခန္ဓာ၅ပါးဆိုရင်နောက်ဆုံးတိုင်းသုတိစိတ်ကြပြီးတော့ဟောဖာနာတာဆိုပြီးဟိုမှာဥပတ္တိဘဝဇာတိယုံနာအလားတူမပေါ်ဘူးလားပေါ်ပါဘူးချုပ်သွားတာလဲတခြားလားယုံနာလားယုံနာပါအလားတူပေါ်တာလဲတခြားလားယုံနာလားယုံနာပါဘုရားကအလားတူပေါ်တာกว่าတယ်ပတုပ္ပန္နာနာအလားတူပေါ်တာလိုက်တယ်လို့ဘုရားဟောတာမှမဟုတ်ဘူးအဲ့ဒါကိုဖားကိုနတ်သားဖြစ်တယ်ဆိုတော့တခါတည်းဖားမသိပဲနဲ့နတ်သားသွားဖြစ်တယ်လို့ယူလိုက်ရင်သတ္တရဒိဋ္ဌိဖြစ်မယ်ဒါကကံနဲ့အကျိုးပြယုံကြည်ဟောကွာဖားဆိုတဲ့ဟုတ်လားတရားနာလိုက်မှုလေးဟာတရားနာတဲ့ကြီးစုလေးကြောင့်တရားသဘောသိတာမဟုတ်ဘူးနော်တရားသံသိတာပဲအဟိတ်ပဲဘယ်တရားသဘောသိမလဲတရားသံတော့သူသိတာပေါ့အဲ့ဒီတရားသံလေးကြည်ညိုတဲ့တရားတရားကြောင့်ဟိုမှာဖာနာတာဆိုပြီးတော့မဖြစ်ဘူးလားဖြစ်တယ်ဒါကဆောင်းဟောတာကိုကတိုက်ရိုက်ယူလိုက်ရင်သတ္တရဒိဋ္ဌိဖြစ်သွားမယ်ဆောင်းဟောတာကိုဆောင်းပြီးယူပါတိုက်ရိုက်ဟောတာကိုတိုက်ရိုက်ယူပါဆောင်းဟောတာကိုတိုက်ရိုက်ယူလိုက်ရင်ကို့မှာသတ္တရဒိဋ္ဌိဖြစ်မယ်ရှင်းဟောရှင်းရလား gain ဒီဇာမရဏနဲ့ဟောဒီအဝိဇ္ဇာကြတော့အစမပြဘူးမပြဘူးဒီမှာအစလို့ရေးမထားဘူးဗျအတိတ်အကြောင်းနဲ့ပြစ္ဆုတ်ပံကျိုးပြစ္ဆုတ်ပံကျိုးနဲ့ပြစ္ဆုတ်ပံကြောင်းပြစ္ဆုတ်ပံကြောင်းနဲ့အနာဂတ်အကျိုးပဲအစပြတယ်ဒီအနာဂတ်ကနေပြီးတော့ခိုင်းဟောပြစ္ဆုတ်ပံပြန်လာမယ်ဆိုတော့ဒီကနေ့ကြတော့သိခြင်းနဲ့သိရတာလားမသိခြင်းပဲနဲ့သိကြရတာလားသိခြင်းပဲနဲ့သိရတာမသိခြင်းပဲနဲ့သိရရင်သောကပရိဒေဝဒုက္ခဒေါမနတာဥပါယတာဆိုတာမလာဘူးလားမှန်ပါဗျာအာသောချုပ်တဲ့ပုဂ္ဂိုလ်မှလာတာလားအာသောတရားရှိတဲ့ပုဂ္ဂိုလ်မှလာတာလားအာသောတရားရှိတဲ့ပုဂ္ဂိုလ်မှလာတာဒါကြောင့်ဒီကနေ့မှာကံကမ္မနမိတ်ဂရိနမိတ်မြင်တယ်ဆိုတာအာသောတရားရှိတဲ့ပုဂ္ဂိုလ်မှမြင်တာနော်အာသောတရားချုပ်သွားတဲ့ယဟန္တာကြီးတွေကြတော့ကံကမ္မနမိတ်ဂရိနမိတ်ရှိသေးလားရှိပါဘူးချုပ်တဲ့ဘုဒ္ဓဇင်ကတော့အာသောတရားကရှိနေတဲ့အတွက်ဟောလူပြည်ရောက်မယ်ဆိုအမိဝင်းကြီးကဗလာနေကြီးမြင်မယ်ငရဲပြည်ရောက်မယ်ဆိုမိတောင်မိရှံကြီးတွေမြင်မယ်တရိစ္ဆာန်ဘုံရောက်မဲ့ပုဂ္ဂိုလ်ကြတော့တရိစ္ဆာန်တို့ရဲ့သွားပုံလာပုံအမှုအရာမြင်မယ်ပြိတ္တာဘုံရောက်မဲ့ပုဂ္ဂိုလ်ကြတောင်ကြီးတွေခြောက်ကြီးတွေကြားကြီးတွေမြင်မယ်နတ်ပြည်ရောက်မဲ့ပုဂ္ဂိုလ်ကြတော့ဥယျင်ဗိမာန်ပရိသပင်ကြီးမြင်တယ်ကရိယာ၅မျိုးရှိတာဟုတ်ဒါအာသောသမှုတရားအဝိဇ္ဇာသမှုတရားဒီမှာမသိသေးဘူးမရဏတဏ္ဍဇောနဲ့အာသောသမှုတရားဒါတာယုတ်ပါဠိတော်မှာလာတာအဝိဇ္ဇာပစ္စယသင်္ကာရဆိုတော့သူကံကာမနမိတ်ဂရိနမိတ်မမြင်ဘူးလားမြင်ပြီးတော့မှဒီနမိတ်ကိုသူကဥပါဒံဆွဲလန်းပြီးတော့ဟောသုတိစိတ်ကြပြီးတော့သင်္ခါရပစ္စယဒ
ဒီဇက်ကအာသောနဲ့အဝိဇ္ဇာနဲ့အကြောင်းကျိုးဆက်ပြတယ်တနည်းဟောဒီကမြားအောက်ဆိုင်ထားတယ်ရေးထားတဲ့ဥစ္စာတွေကနော်အကုန်လုံးလေးလေးနက်နက်အဓိပ္ပာယ်ရှိတယ်အာသောကဝင်ယိုးလက်ပိန်သွားကြည့်ပါဝင်ယိုးတတ်တဲ့ပေါက်မရှိဘူးလားအာသောကဝင်ယိုးအဝိဇ္ဇာကအဝိဇ္ဇာသောတဏှာကကာမသောဘဝသောဒိဋ္ဌာသောအာသောကဝင်ယိုးအာသောသမှုတရားအဝိဇ္ဇာသမှုတရားဆိုတော့အဝိဇ္ဇာကဗရောင်းဗရောင်းပေါ်မှာဓာတ်ကစိုက်တာကကာမဓာတ်ယူပဓာတ်အယူပဓာတ်အပယ်လေးပုံဓာတ်သင်္ခါရကလူပြည်လည်းအကျိုးပေးတယ်နတ်ပြည်လည်းပြုပေးတယ်ကာမဘုံလည်းအကျိုးပေးတာရှိတာကိုအပယ်လေးပုံပေးတဲ့အကျိုးပေးလည်းမရှိဘူးလားယူပအယူပဘုံအကျိုးပေးတာလည်းမရှိဘူးလားသို့တော့ဘယ်တော့ပဲဖြစ်ဖြစ်တခြားလားတမ္ပတ်ခွေရဟောရဇာမရဏအပတ်ကြီးကတခြားလားဇာမရဏအပတ်လားဒါဖြင့်အာသောကလှဲ့တယ်လို့ဒုက္ခတိယလူလည်းဒုက္ခတိရောက်တာပဲဒုက္ခတိကလည်းဒုက္ခတိရောက်တာပဲသို့တော့ဘဲရောက်ဇာမရဏတမ္ပတ်ခွေနဲ့မတူလားတူလားဒါဖြင့်ကျုပ်တို့အာသောချုပ်တဲ့နိဗ္ဗာန်ကိုရောက်ချင်ရင်ဒီဝင်ရုပ်ချိုးရမယ်ဒီဝင်ရုပ်ချိုးမှဒီပရောင်းပြုံးမယ်ဒီပရောင်းပြုံးမှတောက်တွေပုံကြပြီးဇာမရဏတမ္ပတ်ခွေကြီးကမြေပေါ်ပုံမှာပေါ့အဲ့ဒီဥစ္စာဒီပရောင်းချိုးကြတော့ဒီဝေဒနာပစ္စယတဏှာကနေဖြတ်ရင်ဒါပရောင်းကျိုးတာပဲဘာဖြစ်လို့ဆိုတော့တဏှာဖြစ်တာဟာသိလို့လားမသိလို့လားသိလို့ပါဗျာတဏှာထဲမှာကာမသောဘဝသောဒိဋ္ဌသောမပါဘူးလားသိလို့ဖြစ်တာလားမသိလို့ဖြစ်တာလားဆိုတော့အဝိဇ္ဇာဥသိထားတော့အဝိဇ္ဇာသောလည်းမပါဘူးလားဒါကြောင့်ဒီစဖြတ်နိုင်ရင်ဒါခင်ဗျားတို့ကျုပ်တို့ကိုဒုက္ခကိုသိမ့်ပါပဲဒီစမဖြတ်နိုင်ရင်တော့ဒုက္ခကိုနှွှဲရမှာပဲခုဒုက္ခစွန့်ပြီးနောက်ဒုက္ခထမ်းရမှာပဲဝန်ထမ်းသမားဖြစ်ကဘယ်တော့မှမကျွတ်တော့ဘူးအဲ့ဒီတော့ဘုရားရှင်ကိုရောမြတ်ကြီးသာဝတိပြည်ဇေတဝန်ကျောင်းတရင်သုံးနေတဲ့အခါဧကပုဏ္ဏတိကကျောင်းမှာရှိတယ်မဟာဝိဆစီကိုဟောသင်ဒါဆုံးခံမှုရအချိန်စောပါသေးတယ်လေဆိုပြီးဧကပုဏ္ဏတိကကျောင်းမှာရှိတယ်မဟာဝိဆလို့ရှိဘုရားကိုရောမြတ်ကြီးမကြွဘူးလားကြွသွားကြွသွားတဲ့အခါကျတော့ဘုရားကိုရောမြတ်ကြီးနေရာထိုင်ခင်းနေပါပြီးတော့အမလီကူးမှပဲတပည့်တော်တို့လှည့်ကြတယ်ဘုရားအရှင်ဘုရားဂုံတရင်ကအလွန်ကြီးတယ်ဘုရားအိတ်နေလည်းသိတယ်စားနေလည်းသိတယ်သွားနေလည်းသိတယ်ထိုင်နေလည်းသိတယ်ဆိုတာဟုတ်ပါသလားလို့မမေးဘူးလားမေးပါဗျာအဲ့ဒါငါမတရားဆွဲတာပါကွာငါတော့အကုန်သိတယ်ဆိုတာနော်ဘုရားသူညံစိုးတဲ့ချိန်တော့သိတာပေါ့အိပ်ပျော်နေတဲ့ကိုလိုကြီးကျိတ်ဆက်နေတဲ့အခါဘဝင်စိတ်လေဘဝင်စိတ်ဆိုတော့ဘယ်သိမလဲဗျာဟုတ်လားဆုံးစားနေတဲ့သူဟာသူပြည့်စွဲခဏဆင်ခြင်းနေဘယ်သိမလဲသူများအကြောင်းတွေးရင်တော့ဒါသမထအလုပ်လုပ်ရင်တော့သူသိတာပေါ့အဲ့ဒါငါ့ကိုကွာဒါမတရားဆွဲတာပါတဲ့အိပ်နေလည်းသိတယ်စားနေလည်းသိတယ်သွားနေလည်းသိတယ်ထိုင်နေလည်းသိတယ်ဆိုတော့ဒါငါမတရားဆွဲတာကွာငါဒီလိုတော့မသိပါဘူးဒါဖြင့်အရှင်ဘုရားကိုဘယ်လိုကြည်ညိုရမှာလဲမဟာဝိဇ္ဇာကမေးတာဒါဘုဟုတ္တပါနော်ဒါစောပိုင်းကမနေ့ကညပိုင်းကဆရာတော်အမိန့်ရှိပြီးသားပါဒါဥပနိဒေယထားပြီးပြောတာပါဒါအစနဲ့တွဲပြီးပြောရမှာမို့လို့ဒါဖြင့်အရှင်ဘုရားဘယ်လိုကြည်ညိုရမှာငါတိဝိဇ္ဇပုဂ္ဂိုလ်ကြီးဆိုရင်ငါဂုံနဲ့ငါအရှိနဲ့ကြိုက်တယ်ကွာတိဝိဇ္ဇပုဂ္ဂိုလ်ကြီးဆိုတာတခြားမဟုတ်ဘူးဒိဗ္ဗစက္ခုညာတော်ကြီးကိုတော်ကြီးမရဘူးလားရလားပုပ္ပေနိဝါဒနုတ္တိဉာဏ်ကိုမရဘူးလားဟောအာသွဲခေယဉာဏ်လည်းမရဘူးလားသူကိုယ်သူလည်းအာသောတရားကုံနဲ့တပါးသောပုဂ္ဂိုလ်လည်းတစ်ခွက်နဲ့ပြောင်းအာသောတရားကုံနဲ့ဆေးကိုမတိုက်ဘူးလားဒါကြောင့်ငါဂုံနဲ့ငါအရှိနဲ့ပြောရရင်တိဝိဇ္ဇပုဂ္ဂိုလ်ကြီးဆိုရင်မှန်တယ်တဲ့မင်းပြောတယ်လို့ထိုင်းနေလည်းသိတယ်စားနေလည်းသိတယ်အိတ်နေလည်းသိတယ်သွားနေလည်းသိတယ်ဆိုတာအဲ့ဒါငါဘုရားမတရားဆွဲတာပါကွာကဲငါတော့အကုန်လုံးသိတယ်ဆိုတာငူဆရာတော်ကထိုးထွန်းနဲ့ဆုံးမလို့နော်နှုတ်မကျွတ်တော့အကုန်သိပဲအိတ်နေတဲ့ကဘဝင်စိတ်နဲ့ကျိမ့်ဆက်နေတာဘယ်သိမလဲဗျဆွန်းစားနေတဲ့ကသူ့ဟာသူပြည့်စွဲကနာဆင်းခြင်းနေဘယ်သိမလဲသူများအကြောင်းတွေးမယ်ဆိုရင်တော့ပုဂ္ဂိုလ်တရားအကြောင်းတွေးမယ်ဆိုရင်သမထအလုပ်လုပ်လိုက်မှသိတာကိုဟုတ်တယ်မဟုတ်လားဒီတော့ငါကိုကြည်ညိုခြင်းရင်ပေါ့ကွာတိဝိဇ္ဇပုဂ္ဂိုလ်ကြီးလို့
ဟုတ်လားကြီးညိုမယ်ဆိုငါကုံနဲ့အရှိနဲ့ကြိုက်တယ်ကွာမင်းပြောသလိုအကုန်သိတယ်ဆိုတာတော့ဒါငါမတရားဆွဆွဲတာပုပ္ပိနိဝါဒနုတ္တိဉာဏ်ကိုတော်ကြီးမရဘူးလားဒိဗ္ဗစက္ခုဉာဏ်တော်ကြီးလည်းမရဘူးလားဟောဒီအာသွဲခေယဉာဏ်ဆိုတာသူကိုယ်တိုင်လည်းအာသောတရားကုံအောင်ကျင့်တယ်တပါးသောပုဂ္ဂိုလ်လည်းအာသောတရားကုံမှုရင့်မှမရင်သေးပဲဟုတ်ရဣန္ဒြိယပရောပရိယတိညာအာတယာနုတယညာသူ့ရဲ့အာလယကိုလည်းသိတယ်သူ့ဘယ်စိတိုင်မှာပြောင်းမယ်ဆိုတာချက်ချင်းသိတယ်သူ့အာလယသူ့ထုံးလာခဲ့တဲ့အတိုင်းကျန်တဲ့ပုဂ္ဂိုလ်ကဒီဉာဏ်ဘယ်သူမှမရဘူးဘုရားတဆူပဲရတယ်ဒါကြောင့်ဘုရားကတော့တစ်ခွက်နဲ့ပြောင်းအောင်တိုက်နိုင်တယ်ကျန်တဲ့ပုဂ္ဂိုလ်ကတော့မှန်ပြီးပြောရတာပဲနီးပြီးတဲ့အတိုင်းမှန်ပြောရတာဒါမဲ့ဘုရားမှာဘယ်နှဉာဏ်ရှိတယ်သုံးဉာဏ်တေဝိဇ္ဇပုဂ္ဂိုလ်ကြီးခမရတို့ဥပကနဲ့တွေ့တော့လည်းကြည်ပါလားဇိနာလို့ဆိုပြီးဟောအမိတ်မရှိဘူးလားဒီတေဝိဇ္ဇပုဂ္ဂိုလ်ကြီးကတနည်းအားဖြင့်ဇိနာဆိုမြတ်တဲ့ပုဂ္ဂိုလ်ပေါ့ဗျာသူ့လောက်လောကမြတ်တဲ့ပုဂ္ဂိုလ်ရှိရလားသူသားလင်းအများဆုံးသူသားလင်းအပူဇော်ခံတိုက်တာကိုကျန်တဲ့ပုဂ္ဂိုလ်ကသူ့သားလင်းပူဇော်ရမယ်သူကသူတစ်ပါးပူဇော်လို့ရှင်ဟိုမှာခေါင်းရှိစိတ်ပွဲမှာဒါဘုရားလောင်းလေးဘွားဘုရားမဖြစ်သေးဘူးဒီဝိလယတိကြီးကိုလေဒီဝိလယတိကြီးကိုသုဒ္ဓရဏတို့မေရမာယာတို့ကကိုးကွယ်ထားတော့အပင်ញင်ရတဲ့ပုဂ္ဂိုလ်တွေပဲရှိခေတ်ကဘုရားမပွင့်ခင်ကကိုးကွယ်တာကိုအဲဒီတော့ဒီသားတော်လေးဘုံကြည့်အောင်အသက်ရှည်အောင်ဆိုပြီးတော့ငိုင်းဒီဘုရားလောင်းလေးတိတ်တတမင်းသားလက်ဥချီခိုင်းတော့လက်ဥချီတာလားဆံချစ်ပေါ်ရောက်သွားတာလားလက်ဥတာချီမိရင်တော့အဲ့ဒါခေါင်းရှိစိတ်ကွဲမှာပဲဒါဆရာတော်ဟောတဲ့ထဲမှာပါပါတယ်နော်ဒီတော့ကြည့်လိုက်တဲ့အခါဤကံဘုရားဖြစ်မယ်ဆိုတာသိတော့ဝင်းမြောက်ပြီးမပြုံးဘူးလားသို့တော့ဘုရားဖြစ်လို့သစ္စာဟောမယ်ရှင်ကြသူတတ္တမှီသေးလားဒီကြတော့မငိုဘူးလားရည်လဲရည်တယ်ခင်ဗျားတို့ဟာဘယ်ထည့်ရလဲဘုမသူတို့ပဲကြတော့မပြောဘူးရဥမာခင်ဗျာနတ်ပြည်နေသန့်စင်နာအပင်ရှင်တကူနဲ့လူပြည်တောင်နေသန့်စင်နာမဟုတ်နတ်ပြည်မှာနေသန့်စင်တော့နတ်တွေပြောကြမြူးကြလို့မေးတော့ဟာဘာဖြစ်လို့ဒီလောက်ပြောကြမြူးကြတာဟိုလူပြည်မှာဘုရားလောင်းလေးမွေးနေပြီကပိလူပြည်မှာသုဒ္ဓရဏနန်းတော်မှာဘုရားလောင်းဟုတ်လားသိတ္တမင်းသားလေးဖွာပြီသူတို့တရားရုနာမယ်ဆိုပြီးပြောနေတာနတ်တွေကဒီဒေဝိလယတိကြီးကကိုင်းသူ့လောကီပညာနဲ့ဘုရားဖြစ်မယ်ဆိုတာသိလိုက်တော့တရားရှိခွဲဆက်လက္ခဏာပေါ့ဗျာကြည်ပွားကြည်လိုက်တော့သိတော့ဤကံဘုရားဖြစ်မဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့အလုံးဝင်းမြောက်ပြီးတော့ပြုံးတယ်သူနဲ့သူသစ္စာဟောမဲ့အချိန်ဘုရားအလောင်းရှိသေးတယ်ဘုရားမှမဖြစ်သေးပဲဘယ်သစ္စာဟောနိုင်အောင်မလဲသစ္စာဟောမဲ့အချိန်ကြည့်လိုက်တော့သူမှီသေးလားငါလောကကျွံပြီးရုပ်သားရှိနာမရှိဆိုတဲ့အာယုဘဘုံတို့အသင်္ညတတို့ရောက်မှာကိုရဘယ်လိုမှကြွတမ်းမွန်နိုင်တော့ဘူးခင်ဗျားတို့အဲ့ဒါဒေဝီလာတဲ့မသာဘူးလားသာပါဗျာမဲပြောရတာဗျာအာရပါရဒေဝီလာတဲ့တော့သာပါဗျာသာတယ်သို့တော့ဘုရားအဆုံးမှာတော့စဉ်းစားပါလေးလေးလက်နဲ့စဉ်းစားကြပါလွယ်လွယ်လေးမပြောနဲ့ငါတို့လွယ်လွယ်လေးပြောခဲ့မှုလုပ်ခဲ့မှုကြောင့်ခင်းကသဲမုံနဲ့အမြဘုရားကြီးဟုတ်လားပွင့်မိမယ်ကျုပ်တို့ကြွတမ်းမွန်တာအဲ့ဒါအပြောတခြားအလုပ်တခြားကြီးပဲအပြောနဲ့အလုပ်ကမညီဘူးဘယ်လိုတုံးဆိုတော့စိန်သောဟိုတုံးကတော့မညီတာခုညီတယ်ဆိုတာတရားနာတဲ့အခါတရားနာပြီးတော့ကိုယ့်အကိုတယောက်ထဲနေတာလားသဟဇာတပစ္စယောတဲ့ပဋ္ဌာန်းဒီပါတောင်ကိုးနေရည်နွေးတော့သွားမထည့်ဘူးလားရည်နွေးမထည့်ပါဘူးမြင်တဲ့လူကရှိတယ်နော်မင်းတော့ကြဟိုကတချို့ကမြင်တဲ့လူကပြောလိုက်မှဒါတော့တခါတရံတော့ဆိုဒီလိုလုပ်လို့မရဘူးမသွားရင်မသွားဘူးသွားရင်သွားတယ်ဘူးတော့တည့်ရက်သေးသွားပါလေဟောမဖောက်လာဘူး
ညာသုံးညာမဲရတယ်ဒါဘုဒ္ဓတာပါနော်လူကျင်တာကမဟာဝိဆာကမေးတာကလူဟာလူတန်ရောစဉ်မစွန့်ဘဲနဲ့မဉ္ဇဉ်ဖူဉ္ဇဉ်ရပါမလားလို့မေးလိုက်တော့ဘုရားကမရဘူးကွာဟာတန်ရောစဉ်တဲကြောက်စရာကောင်းပါလူနဲ့တန်စဉ်နဲ့ဆက်တယ်ဆိုတာခမရတို့သားတွေသမီးတွေခင်မွန်းနေပစ္စည်းဥစ္စာတွေပြောတာမဟုတ်ဘူးဟောဒီဝေဒနာနဲ့တဏှာနဲ့ဆက်ရင်ဒါတန်ရောစဉ်ပဲဝေဒနာနဲ့တဏှာနဲ့မဆက်တဲ့မဲ့လို့လုံးနေဒီချိန်တန်ရောစဉ်မပြတ်ဘူးလားပြတ်ပါဘူးဒါဖြင့်ဘေးကအရှိကိုပြောတာလားတဲ့ခန္ဓာထဲမှာဝေဒနာနဲ့တဏှာစက်တာပြောတာလားဥက္ကသီနာတို့ဗျာသူ့ဘွဲပြိဿ900တောင်ပါတာဟိုအတောင်60ပေါ်မှာအတိတ်တဏှာတတ်ဖို့ပြစ္ဆုတ်ပံတဏှာတတ်ဖို့အနာဂတ်တဏှာတတ်ဖို့တဏှာတတ်3ချက်ဟောတာဟိုအတောင်60ပေါ်တင်ရဟန္တာဖြစ်တာသူခင်မမကြီးရှိသားပဲအောက်မှာဟိုတန်ရောစဉ်ကဒီချိန်ဖြတ်တဲ့ချိန်ကိုမဲ့လို့တော့ကိုင်းခုခင်ဗျားတို့ကမဖြစ်နိုင်တာပြောတာအရှင်ဘုရားတပည့်တော်တို့ကခုတန်ရောစဉ်သားနဲ့သမီးနဲ့ပစ္စည်းနဲ့ဥစ္စာနဲ့ဆိုတော့မလွယ်ဘူးဗျာဆိုတော့မလုပ်ဘူးလို့ပြောတာနဲ့အတူတူပါပဲမလွယ်ဘူးဆိုတာလုံမယ်ပြောတာလားမလုပ်ဘူးပြောတာလားပြီးတော့ကျတော့တခါကြီးအစတွေကမှားလာတော့ခက်တာပေါ့ဗျာဆိုတာဒီတန်ချချင်တာမဟုတ်ဘူးဒီကဖြစ်တာပြောချင်တာဆရာတော်ကိုယ်တိုင်ကိုယ်ကအမိန့်ရှိသွားခင်ဗျားတို့ခန္ဓာနောက်ကညံလိုက်နေရင်ဒါတန်ရုံးစဉ်စွန့်တာဟိုဘေးကသားတွေတပည့်တွေပစ္စည်းဥစ္စာတွေယရနာတွေကိုပြောတာမဟုတ်ရွှေဘုံဘဝတောင်ဝိသကာကျောင်းမကြီးသောတာပန်တည်သေးတာကဲစဉ်းစားပါဟိုတန်တတိမကြီးကြီးလေမလီဘရဲ့စည်းစိမ်ဟောတာအောင်ပွဲရတော့9ရက်စံစားနေတော့ကကြည်ဒီမာလေးနဲ့ပြောမယ်လို့တော့ကကြည်ဒီမာလေးကလည်းသူ့ကိုယ်သူလှတယ်လှချောတယ်ချောမွန်တယ်မော်ဆိုပြီးအစာရည်စာဖြတ်ပြီးတော့တခါတဲ့ကားလည်းကပါရောတခါလဲလေဖြတ်ပြီးသူ့ရှိတယ်မသိဘူးလားသိပါတယ်တန်ရုံးစဉ်ကြောင့်ငိုးရည်ပြီးတော့ဘုရားရှိသွားတာပဲကိုစိန်တောင်းလဲမငိုရသေးလို့မရတာဖြစ်ရမယ်ငြိမ်သွားပြီနော်ငါးနောက်လိုက်တာတော့ဆိုင်ပါဘူးတန်ရုံးစဉ်ဖြတ်တာမဖြတ်တာအရေးကြီးတာပါငါးနောက်လိုက်ပြီးဟိုရောက်စန္ဒယာဥစိန်တော်ဆိုတာဦးလေးလားဘာလားဆိုပြီးဟိုကတော့ဝိုင်းလာရင်ကျွန်တော်တို့တီးကွက်ကလေးပြစားမှဆိုမင်းမပြပဲနေမှာလားပြမှာလားသွားပြီငါမပြက်ပြအောင်ငါယောဂီမပြက်ပြအောင်ခေါ်လာတာနဲ့အတူတူဖြစ်တော့မှာခေါ်ကုန်မခေါ်ဘူးစိတ်ချမင်းမခေါ်ပါဘူးမခေါ်ပါဘူးအဲ့ရောတန်တတိမကြီးဟာငိုးကားကြီးကားနဲ့သွားတာတန်ရုံးစဉ်ကြောင့်ဟိုကလေးမလေးကပျက်စီးသွားတယ်ဒီတန်ရုံးစဉ်ကြောင့်ငိုးကြီးသွားတယ်ဘုရားကတန်ရုံးစဉ်စွန့်နဲ့အလုံးလုံးတော့ဘောင်းနေနှရောင်းနေနဲ့ပဲရဟန္တာဖြစ်သွားတာအဝိတ္တဇာမပြောလူဝိတ္တကိုပြိဋိဘံစားရတာတန်တတိမကြီးဟာဘောင်းနေနှရောင်းနေနဲ့ပဲလူဒီအထင်လွဲမှာဆိုလို့တခါတည်းကောင်းကင်ထန်း90လောက်ပြန်ပြပြီးနောက်ဆုံးဘုရားချီတော်ဥခိုက်ပြီးပြိဋိဘံစားနာပဲသင်္ကန်းသူကသင်္ကန်းကမလှူခဲ့ဘူးတော့သင်္ကန်းကမိုးရတော့လူဘဝနဲ့ပဲဒါပြိဋိဘံစားရတယ်4ယောက်ရှိတယ်နော်သုဒ္ဓရဏမင်းကြီးလည်းထီးဖြူအောက်ကနေလူဘဝနဲ့ပြိဋိဘံစားနာပဲဟုတ်တယ်မဟုတ်လားကဲတန်ရုံးစဉ်စွန့်တဲ့အလို့ဟာဘေးကသားတွေသမီးပစ္စည်းဥစ္စာယရနာတွေပြောတာလားကိုဝင်းတေးကတဏှာကိုပြောတာလားခင်ဗျားတို့ကမဖြစ်နိုင်တာကြီးပြောတယ်ဒီကလည်းဖြစ်နိုင်တာပြောတာရှင်ဗျာတပည့်တို့တော့မားခဲ့ကျွန်းခဲ့လွန်ခဲ့တော့သူတို့ရဲဆက်ဆက်လှုပ်လို့တော်ပါမလားစဉ်းစားဘေးရရှိမှမဆိုင်ဟောတကားတည်းဟောတဏှာမှာထိုင်းနေတက္ကမကတဏှာထိုင်းပြီးကိုယ်လိုဒီချင်းဟောသူစီအာယုံမရောက်ဘူးဆိုဒါတန်ရုံးစဉ်စွန့်နေတာဝိပဿနာမဲ့ကဧကံရတာပဲမရဘူးလားရဝိပဿနာမဲ့ရင်လောကုတ္တရာမဲ့ရမှာပေါ့ဗျာတန်ရုံးစဉ်စွန့်တဲ့အလုပ်ကိုဘုရားခင်ဗျားတို့တန်ရုံးစဉ်နဲ့နေရတာနဲ့တန်ရုံးစဉ်နဲ့မရှိတဲ့နေရာနဲ့ရှိတဲ့နေရာဘယ်နေရာပြောရှိတဲ့နေရာဒါဖြင့်နိဗ္ဗာန်ကိုယ်ရဲ့လမ်းကြတာပြောတယ်
နိဗ္ဗာန်သွားမယ်လမ်းကြတော့ရောအလံတော်မထွက်ပါလားဟမ်ဟိုရှိဟုတ်လားရှိနေတဲ့သားတွေသမီးတွေခမွန်းတွေအဖေတွေမိဘတွေညီကိုမောင်နှမတွေကိုပြောတာမဟုတ်ဘူးကိုယ်နဲ့ကတဏှာကိုပြောတာဒါဒီဘက်ကလူဒီကရတဲ့ခန္ဓာ၅ပါးလူပေါ့ဗျတန်ရောစဉ်ဆိုတာဒီတဏှာဒီတန်းနဲ့ဆက်နေတော့ဘယ်ရမလဲဒီအချိန်မှာကောတော့သူ့တန်ရောစဉ်ကိုမဆက်ဖက်နဲ့ကိုယ်ခန္ဓာတဲ့ကိုမဲ့လို့လို့ဒီတန်စဉ်မစုံဘူးလားစွန့်လားဒီအချိန်ရတာပေါ့ဗျတန်တတိအမတ်ကြီးတို့ရဖို့ဥက္ကတိနာတို့ရဖို့တန်စဉ်ကြားရလောက်တာပဲကိုယ်ဥပရာခနဲ့ဓမ္မဒိဏခင်ဗျားတို့ကြားဘူးပြီးသားပါဝိသကတတိကဟုတ်လားဝေလူဝင်เจ้าမှာရာဇူပြည်မှာဘိန်းသားမင်းကြီးတို့နဲ့သွားတရားနာရင်ပရမသောတာပန်တည်တယ်နာယုံနဲ့တည်တယ်လို့တော့မယူနဲ့နော်နာယမတ္တတန်ရုံးစဉ်စွန့်တဲ့အလို့လွတ်လိုက်တာနဲ့ဒိဋ္ဌိတန်ရုံးစဉ်မဲလားမစင်ဘူးလားစင်သွားတယ်ဒိဋ္ဌိတန်ရုံးစဉ်နဲ့ဝိသိကိစ္စတန်ရုံးစဉ်စင်သွားတယ်နောက်တရားဂမိမဲ့နာပြန်တော့ရပြန်တော့ကာမရာဂဗျာပါဒတန်ရုံးစဉ်မပါဘူးလားအိမ်ပြန်သွားရင်သူတက္ကမခင်မောမဓမ္မဒိနာကတိုက်ပေါ်ကနေလက်ကလေးပါလေးကန့်ကျိုးလို့ရှိရင်ရှင်းမှုမပြည့်ပဲနေတာပဲသောတာပန်တည်ယုံနဲ့ဖြင့်သာသမီခင်မောမပြည့်ရပါဘူးသရဂံတည်လဲမပြည့်ရပါဘူးအနာဂံတည်တဲ့နေ့ကြတော့ပြန်လာတော့ဓမ္မဒိနာကတိုက်ပေါ်ကနေထုံးစံအတိုင်းပေါ့ဗျာခဗျားတို့တက္ကကြီးတွေပြန်ရင်တက္ကမကြီးတွေကပြောမှာဗျမပြုံးတောင်လာတယ်ပြောမှာလို့ပြောတာရှိသေးတယ်မတွေ့ရခင်ကိုတက္ကကြီးတွေမျက်နှာအခဲခါတာဟမ်ရှိတဲ့လူကပြုံးတာပေါ့မရှိတဲ့လူကတော့ပြန်သွားဩသူရှိတော့ကနဲ့သူမရှိတော့ဖြစ်တဲ့လူလည်းဒီထဲပါမှာပေါ့လေဘယ်သူပဲဝါလို့တော့ပြောလို့မဖြစ်ဘူးပေါ့မတက်လို့တော့ကောင်းပါဘူးမပြောပါဘူးကိုယ်စိန်တောင်းကိုလည်းကြောကအဲဒီတော့ကိုယ်တော့ပြောလို့အနာဂံတည်တဲ့နေ့ကျတော့ဓမ္မဒိနာလက်ကမ်းတယ်ဝိသကတထေကကင်သေးလားထိလူပြည်က၅ပါးအာယုံကာမဂုဏ်နဲ့မဟုတ်နတ်ပြည်6ထပ်မှရှိတဲ့ဒါဝရိဏာအထိရှိတဲ့၅ပါးအာယုံကာမဂုဏ်သူ့မဲ့ကပယ်ပြီးကာမရာဂဗျာပါဒပယ်ပြီးတဲ့အတွက်သူဟာသူအေးလေးပဲဝင်သွားပြီးတာရှင်းတဲ့တိုက်ခန်းမှာတန်တန်ရှင်းရှင်းပိတ်ဖြူလေးခင်းပြီးအဲ့ထဲနေတာကျွေးချိန်တန်လို့ထွက်စားတယ်တယောက်တည်းစားတယ်လို့ပဲပြောဓမ္မဒိဏမိမ့်မတွေးဘယ်လိုဖြစ်လာတာလဲသူ့ဘောပဲမကြည်နပ်လို့လားဘရုဘောပဲမကြည်နပ်လို့လားဆိုတွေးတယ်တရက်နှစ်ရက်သုံးရက်စောင့်ကြည့်တယ်ဘယ်လိုများပြောင်းလာမလဲဟိုကအနာဂါမိမက်ကကာမရာဂဗျာပါဒအမြင့်ပါပယ်ပြီးသားကိုအဲ့ဒီတော့ဘာမှ၅ပါးအာယုံကာမဂုဏ်နဲ့မပတ်သက်ဖဲနဲ့နေတော့တာအေးချမ်းမှုရနေတာတညကြတော့တယောက်တည်းနေတဲ့ဝိသကတထေတယောက်တည်းနေတဲ့အခန်းနဲ့ဓမ္မဒိဏဝင်လာပဲအရှင်တထေဝိသကတထေရှင်းရနဲ့မတူမူပြက်နေတယ်သူ့ဘောမကျေနပ်လို့လားဘုရုဘောမကျေနပ်လို့လားပြောပါရှင်းရှင်းလင်းလင်းပွန့်ပွန့်လင်းလင်းဒီမှာတအုံငွေးနေဖြစ်နေတယ်ပြောတော့မပြောကောင်းဘူးဆိုတာတော့သိတယ်သို့တော့ဆူတောင်းပဲဖြစ်နေတယ်မပြောရင်ဓမ္မဒိဏရင်ကွဲသွားမယ်အဲ့ဒါတရားရဲ့ကျေစုပါပဲဝိသကတတိယဘာပြောလဲတရားရဲ့ကျေစုအနာဂါမိမက်ကကျေစုပါပဲဖွင့်ကိုပြောရတော့တာဂိုင်းဒီတော့ပြောလဲပြီးပြီတရားလဲပြောပြီးပြီဒီတော့မင်းဘက်ကပါတဲ့ဂရီ40ငါဘက်ကပါတဲ့ဂရီ40ဂရီ80မင်းပဲယူပါတော့အုပ်ချုပ်ပါတော့ငါတော့ထမင်းလေးတဏှာကျွေးရင်ကျဉ်တ်ပါပြီအာဟာရကရှိသေးတာဟုတ်ရအာဟာရကစောင့်ရှောက်ထားတဲ့ခန္ဓာဆိုအာဟာရမကျွေးဒုက္ခရောက်သွားမှာဟုတ်ဓမင်းတော့တဏှတ်တော့ကျွေးပါနောက်အိမ်တောင်ပြုမယ်ဆိုရင်လည်းပြုပါတော့အကုန်ခွင့်ပြုတာဒီတော့ဓမ္မဒိဏတွေးဘေးအမတန်စွန့်နိုင်ခဲ့တဲ့ကိစ္စတွေပြောပြီးတော့အခါရစွန့်တော့သူများထွေးတဲ့တန်တွေးမမျိုးလို့သူဘိက္ခုနီမလှုပ်ချင်တယ်ဟာအခါတဲ့ဒီလူများတက္ကရာပြောရင်တက္ကမကြီးတွေကလည်းဖြစ်ကောင်းဖြစ်မှာတက္ကကမပြောဝင်လို့သာ
Who Kayaru, Canipaneya, Mammy de Ya. The Punya of Mammy there. Also, then I'm Peter, Mania, now so needs a guy, Cani Chow ye. Now Leah Jano, thee. Ah, come out to do the Luga, the Punya, let do it, Yara. Leah Jambi, Doya Nabi, Beku, Joya, me. Ah, and little such a concession now, oh my boo. Mania, Aunana, the Sozo Lion, book on me. Look on the watching Yavida, and Laviasi. Sozo Lion, whom my son Sozo Sama, what does he? Soon as I and Dodida, Yoda Kaida, Simpia, Chimia, Sunya, Horo, Masaya Modo, Sadon Epshetwa. I don't go back where to do that. These and they are losing the peony. Go say Gigi alone, no, Tano Pumpia Piama, so are they. I don't go on beyond the way. Do I beg you, my Logiman and so, huh? Be the season, look on the go say more, go say no on that body, go say Mount on Peony. Login Ajida, go say no on that piano, I do piano, Peony, who you may do the Alma Shima Mopu. When she's a lady barrow, may I want to do not in a neighboring you ever. How may Yadi Lujara? And Pony Bizijaro may be on a lacunido. Najoda, Jimon, Nibona says she. Joy. The Kamya Lacula. Masaima, Mira, Biova. Who needs a beer? Amelie Mawila Muju me, Ginu are a luba. Chibales. Doro Chibala, Guru Gibio, no. Amelie Gigi, the Andakanga, Ote, Guru Chibale. Mercy. Ginu are a Dori, what Chibale to Nababi. I don't joke like no, but for yellow, why job I go sing down. Melly Eddie, what? Bakunima Lodara, the figure of option, the Bakunima. One lather media, Labi Buzon, La Lavana, the Remidane. Ekara nego, Sia Bakunima, beat and nearly no. Magina, Dana Sia Bakunimazi. Quent down with Cornet, Dore Twadwa. Twadwa Barmiala Bivida, Dragala Tedida, Uriala Mienido, the Kare. Chile Janita, Kundi, doing break down with the Bada Yana Mapshe. Yana sit down at the Veneta Brigadomo, Tabida Pseta, Sudan at Tatesa. Then looked at Damaguno. Brigadomo, the Carita Bida, Jumida Psela, break down with the Bada Yana Mapshe, Pian Lado. We dug out the tear, tweet. Mamazine Twadara, Lumia Twachenula. Day Miyama, like Kentago. Pinyasi the Bo Mayodo. The Anna Media Kaja, do their sin yen. Do a naga. Do the Gama Bekunima, hola. The Mate Naga. Yana ma. The Ahoreniama, Idreara, no. Ameli, Yuru Yana Mamu. The Magriganiama, Idrea. And I do Mimiano at the end of Gazi, Geno Pshita, Majinaya, Piasi, one Miva Subi. Do not to go up. Uba the Kari, Naya Loga. Tamadina Lea is Yari. Tamadina Jidelu Majuna, the Gamajiri, Buma Mien. The Abu Sola. Piasi Dwamiro, Chidami Hora, alone Mamma, and Ala Mile. I let it die home, you are my vessel. Palido Psetara. Dido, Poniro de Gadamari, Macaninesically le Pama, a low dega. Who see a bogori, le diludiana, Dilu Genu, Dilumania Punyara. Gule Sira Lube, who Ria to Rogan, the Jesus Mogo Sara of Yaji. To Gentile Lansen and Judo Cha baby. Judo, Guano, Macani de Examsi.
Hú, ở dưới xa to ba. Phía này là, ở dưới ngắm nhất đó mà thành này mấy hú. Hú cầm nhau đi mà thành đó, tên này nhị thành rồi dạ. Anh tên này thành gì. Ở quê gì, này quá rồi sâu bì. Mà đi mà tên này thành đó, hả? Tôi mà thành. Tôi mà thành thì, cô là bà là thành mà. Là khai đi mà đó. Bây giờ bà vấn trình à hồ, đại đô mù lìa xì đó, tên này đầy mà chào. Anh cha đó, cái, tên này rồi là nằm bắt, này ya lại mà lùi đó. Phải không này ra rồi, tên này đó thôn nào. Tên này, thôn thành lại. Này quá lâu cha đó phun gì, phải không này là đâu vậy bị xì đi. Hả? Công mới à, nhà gì lùi đi. Phải không này là công mà công này. Phải không này là tụi này giảm gì. Cảm giác được đan đan là lão thái. Đó là nãy tâm bà bê thái, nãy là tu trình cho mà tu mì mà. Mà mì lúc phun gì. Dám nhà này đó là. Mà cao mà. Ná đồng cả ná đồng đi đấy. Đi mà đó cảm giác được nhà vũ là su bóng thái này đó. Đã cho su bóng thái khai nà đã. Để nhau này đều áp bê bì đó. Đã nãy đi đi thái này không. Họ đéo gì thái khai gì. Nãy quá rồi phiếu cổ biết đấy. Phiếu đấy. Có sinh tao mì. Tôi anh mà thay mà đấy. Mấy tên này đi ông thay à là. Đó khui ra. Mù đi qua tụi ta tụi ta ra đó khui cái ra rồi. Tên này quay trả ra. Làm như cái xe để khui ra rồi. Này quay trả đó bà lâu. Ồ. Bố là gì. Không bà vì. Này quay trả đó ta khá biến lại đã bố lý. Không có này quay chỉ đó. Hoa phiếu này đâu quay rồi đó hả. Nhảy chẳng gì đấy. Cái lý đấy đàn đà là mà đàn này một chú ra mà. Chú ra. Lâu này tôi mà lâu chỉ là phun gì. Hả. Lô thế. Nè phiếu này tụi này giảm gì này rồi là. Mà tôi cũng thay này là lâu thay mà. Thật raတရားကဆောင်းသွားရင်တရားကကျေးဇူးပြုပါလိမ့်မယ်နော်အမြတ်တရားပေါ်တာယုံကြည်ဒီတော့ထိုင်တဲ့အချိန်မှာလေခန္ဓာတဲ့ကိုအာကိုမရှာကြပါနဲ့အများကြီးမေတ္တာရက်တယ်ခင်ဗျားတို့ပြောင်းခြင်းနဲ့ပြင်းခြင်းနဲ့ဆိုတာခန္ဓာငဲ့တာဗျတန်ရုပ်စဉ်နဲ့ဆက်တာလीဝေနာပစ္စယကြောက်တိုင်လို့ထိုင်ရမယ်ဒီလိုမဟုတ်ပါဘူးတဏှာကြီးအတွင်းကိုပြောတာအဋိဋ္ဌာဏဝတိဘောအဋိဋ္ဌံတင်ရမှာကိုဝတိဘော၅ပါးမရှိဘူးလားရှိလားအေးအဋိဋ္ဌာဏဝတိဘောနဲ့ကိုက်ခင်တဏှာကြီးတွင်းတော့မူလေဘာပဲဖြစ်ဖြစ်မပြင်းဘူးကွာဟိုကဟိုနည်းနည်းကိုနိုင်တဲ့လောက်ကတိုင်ဒိဋ္ဌံနော်15မိနစ်နိုင်ရင်15မိနစ်10မိနစ်နိုင်ရင်10မိနစ်တဖြည်းဖြည်းတက်လာဒီမှာတော့အများနဲ့တဏှာကြီးငါတဏှာကြီးထိုင်နေတာပဲအေးကြသွားတဏှာကြီးမလုံးနဲ့မရဘူးခုနိုင်ရွက်ရှင်သာထလာတယ်ဆိုတဲ့အညောင်းပြေသွားပြီလန်လိုင်းဟိုဘက်ချိုးလိုက်ဒီဘက်ချိုးလိုက်တော့လှုပ်ချင်လို့အောင်မှာစဉ်းစားဒီတော့တန်ရောစဉ်စွန့်နေဆိုတာဘေးကအရှိကိုပြောတာလားကိုဝင်းနဲ့တဏှာကိုပြောတာလားကိုဝင်းနဲ့တဏှာကိုအဲ့ဒါကိုအရေးကြီးပါတယ်ခင်ဗျားတို့တောထွက်ပါလားဆိုတော့ဘယ်တောထွက်ဖို့နေနေသားလားအိမ်နဲ့ဆေးရခွာလာတော့ရက်ကရေးနေတာဒီ6ရက်နောက်4ရက်ကြာတော့တာသိမလို့တော့ဘူးဟမ်မင်းတို့10ရက်လောက်ကြာတော်တော်လှုပ်ပြီဒီကပါတဲ့ပစ္စည်းလေတကားတွေကတလောက်မဟုတ်ဒကမတွေသိဆိုးတယ်လှုပ်တာမှပဲနဲ့ပြန်တဲ့အခါကျတော့ပေါ့ပါတော့ပြန်အောင်ဆိုရင်ခိုင်းဒါလေးကျုံတော့ယူသွားကြမှာအိမ်ကြီးချင်းကိုကျုံတော့ယူသွားကြမှာမလှုပ်ဘူးလားလှုပ်လားလှုပ်တယ်ဟောဥရှင်ရလက်ထက်တော့ဘုန်းကြီးစာကြောက်ရုပ်ဖြစ်ဘူးရဟိုကလည်းမသိဘူးဒကာကြီးအပေါ်တက်လာပြီအရှိပြအပေါ်ကြီးဖုံးပေးနေတာပဲအောက်ရုံးကနဲ့ဆင်းပြီးတော့အာယုံလေးပါလေဖုံးပေးသမှာဖေရတယ်အစင်သင့်မပြင်းပြီးသားဆိုတော့ဟုတ်ပါပြီလေသူကလည်းအသက်ကလည်းကြီးတော့သူစိတ်ချမ်းသာဆိုပြီးလိုက်သွားပြီးတော့ကြတော့သူကအဆောင်တစ်အပေါ်တာပေါ့လေသူ့စီမှာတော့ချီတာဖွင့်ပြီးတော့ပြတယ်ဒါခါလဲဒီတော့တရားပတ်ပြီးတဲ့ဆိုအကုန်ပြန်ညရတာဟိုနေမှမနေရပဲအဲ့တော့ဂရင်ပေါ်မှာလေဘယ်ချင်းကထုတ်ထားတယ်မသိဘူးအစီတန်းကိုတော့ကြည့်တယ်ဟဲ့လားဘလောက်ဝရိယကောင်း
4 နာရီမှဒီထဲဝင်ရတာ4 နာရီမထိုးခင်ဟိုမှာဘာလုပ်နေလဲမသိဘူးပြီးတော့4 နာရီဝဲကြဖွင့်တော့ဖွင့်ရတဲ့ခါလဲပုတ်တင်ညိုဖြစ်နေတာပဲငိုင်လိုက်တချို့ကလည်းအိတ်တောင်ပြောသလားမပြောတတ်ပါဘူးအနာခေါ်နဲ့ကိုဟုတ်လားမပြောတော့ပါဘူးလေပြောတဲ့လူပြောသွားတာရှိနေတာဘူးအဲ့ဒါနဲ့စားရင်တောက်ရင်လည်းပဲဖုံပေးနေရင်တရားပွဲဘယ်ချိန်ပြီးသွားမှမသိလိုက်ဘူးပေါ့လေသူကလည်းစကားမပြအောင်ပြောတော့ကိုယ်ကလည်းသူပြောသလိုကိုယ်ကလည်းပြန်ပြောရင်ဖုံပေးလိုက်ပြောလိုက်တရားပွဲပြီးသွားတာမသိလိုက်တော့ကြတော့တရားပွဲပြီးတော့ဒကမာကြီးတွေကရုံးပေါ်ကလာရလိုက်ဘုန်းကြီးလည်းမြင်ရောဆွတ်ခနဲ့ဆိုပြေးလိုက်တော့ကြလာရလိုက်ဆွတ်ခနဲ့ဆိုပြေးလိုက်ရောဘာဖြစ်တယ်မလဲနောက်ကြတော့ရင်းနှီးတဲ့ဒကမာကြီးကကိုတော့ဒီတဲ့ဘာကိစ္စလာတာလဲငါဟောတွေကဥရှင်ရံကပင့်ပြီးတော့ချိုဘက်ကလိုပါဥရှင်ရံကျုပ်တို့မကောင်းကြောင်တော်ပြောတယ်ထင်နေတယ်လက်ညှိုးကိုထိုးတာသူရင်းလဲရင်းနှီးနေတော့အရှင်ဘုရားအပေါ်တက်ပါတယ်တယ်လီဖုန်းဆက်ချင်တယ်ဟိုကားမလာတော့ခက်နေတာဟုတ်တယ်လီဖုန်းကဆက်ချင်တာဟိုတယ်လီဖုန်းပြက်နေတာသိကောင်းတယ်ဒါတရားပတ်ပြီးသည့်တိုင်အောင်ပြက်နေဘိုးကောင်းဘယ်သူမှဆက်လို့မရအောင်တယ်လီဖုန်းဆက်ချင်တယ်ကိုတော့ကြွဆိုတော့ငါစား6ရုပ်ခုမှဖြစ်နေတာဟုတ်ဆိုပြီးအပေါ်တက်ပြီးတဲ့ပြိုင်တဲ့အပေါ်ဝါရောက်သေးတယ်ကိုရတိကားမလာသေးဘူးလားဘယ်ချိန်လွတ်လိုက်ပါဆိုတာကိုရတိမလွတ်ဘူးလားမကျိန်းတော့မောင်းတော့တာဟုတ်ဖြည်းဖြည်းများပြန်မလားအောင်မေတချို့ကညတောင်ပြန်သွားတယ်ဗျာ10 နှစ်ညလी10 နှစ်ညကြတော့ယောဂီက350 400လောက်ဝင်တယ်ဆို250လောက်ပဲကြာတယ်150လောက်ကကားကြုံလုံးလိုက်ပါတဲ့ကားက50 60ပေးရတာဟုတ်တော့လဲဟုတ်တယ်ဗျာဒါဘုန်းကြီးတို့အပြည့်မတင်ပါဘူးဒီတော့ခင်ဗျားတို့တန်ရုပ်စဉ်နဲ့စွန့်နဲ့မဲ့လို့ကိုကြိုးစားရင်တော့ဒီဘဝသောတာပန်တရားကအနာဂံရဟန္တာဖြစ်နိုင်ပါလေမဖြစ်ဘူးလားဖြစ်မလားဒိဋ္ဌိပရိစ္ဆသမုပ္ပါပြန်ရင်ဒိဋ္ဌိဝင်ယူကျိုးမှာပေါ့ဗျာဒိဋ္ဌိဝင်ယူကျိုးရင်ကအပယ်လေးပါးသူလှည့်လို့ရအောင်မလားဒါဖြင့်ကျုပ်တို့အားကိုးရမှာကတော့ဖြစ်ပြမြင်နဲ့မဲ့ပဲအားကိုးရမယ်ကျန်တာတော့ဘာမှအာမကိုးနဲ့အားကိုးလေလွဲလေမှဘာလို့ဆိုပရိစ္ဆသမုပ္ပါပြအောင်လုပ်တာမဲ့ပဲရှိတာဟိုဒါနပြုတာလဲဝိပဿနာဉာဏ်ချမ်းသာပြီးလုပ်ရင်ဒါလည်းပြတ်တာပါပဲတဲ့ပရိစ္ဆသမုပ္ပါဆရာတော်အမိတ်ရှိတယ်လို့ဟုတ်လားသီလဆောက်တည်လဲဝိပဿနာဉာဏ်ချမ်းသာဝိပဿနာအလုပ်လုပ်လဲသစ္စာသိဖို့ဒါအဓိကထားကြိုးစားဒီဒုက္ခသစ္စာသိမှခင်ဗျားတို့ညအောင်မှာချုပ်မှာဒီဒုက္ခသစ္စာမသိသေးသေးဒီဖြစ်ပြနေပဲမဲ့နေပဲနေပါပဲလောကုတ္တရာမဲ့ကိန်းတဲ့အချိန်ကြတော့ဒီဒုက္ခကြီးကကိုညအောင်မှာမချုပ်ဘူးလားချုပ်သွားဒုက္ခတွေမရှိဘူးဆိုတာဒုက္ခမရှိတာတခြားလားနိဗ္ဗာန်လားတန်ရုပ်စဉ်စွန့်တဲ့အလုပ်အောင်မြင်သွားရင်နိဗ္ဗာန်မေဃသဒီကြတော့လောကုတ္တရာမဲ့ဖြစ်သွားဆံယပရိစ္ဆသမုပ္ပါဒိဋ္ဌိပရိစ္ဆသမုပ္ပါပြရင်လည်းဒါအပယ်လေးပါးခန္ဓာနဲ့ကျွေးမစားရတော့တဏှာပရိစ္ဆသမုပ္ပါပြရင်လည်းသူတိခန္ဓာနဲ့ကျွေးမစားဒါကြောင့်ဘုန်းကြီးဩဝါဒပေးတော့ခင်ဗျားတို့ကျွေးတင်နေတာကျွေးကြည့်အောင်လုပ်စမ်းပါမဲ့ပဲအာကိုမဲ့ကျွေးရဆန်းနိုင်တာမဲ့ပဲတသံလျာတော်ကတင်းလာခဲ့တာအကုသိုလ်ကြီးမှန်သမျှစားတည့်ရနဲ့ပြည်တယ်ဆိုတာလောကုတ္တရာမဲ့ကိုပြောတာဝိပဿနာမဲ့ကတစ်ချက်လင်းရင်ခင်ဗျားတို့ဇက်တိုက်လင်းတယ်မပူနဲ့ဟုတ်လားဖြစ်ဖြစ်မဲ့ဆိုတာလည်းဒါဆရာကောင်းလို့ပါဆရာကောင်းနဲ့တွေ့တော့ပြည့်ဆိုတာဘယ်ချိန်စုဖြစ်ပြီးပြည့်နေတာလဲမပြည့်တဲ့အချိန်မပြည့်တဲ့အချိန်ဘယ်ချိန်ရှိလဲတစ်ချိန်မှမရှိဘူးကျုပ်တို့မကြည့်တာလို့ကိုကြည့်တာအောင်သင်ပေးတဲ့နေ့တိုင်းကြည့်ရင်ဖြစ်ဖြစ်မဲ့ဆိုရင်ဒါနိဗ္ဗာန်စိတ်ဦးရောက်ဖြစ်ဖြစ်မုံလို့ဖြစ်ဖြစ်ဆုံးရင်နိဗ္ဗာန်မေဃသဆိုတော့တန်ရုပ်စဉ်စွန့်တဲ့အလုပ်လုပ်တဲ့တွေ့ဒိဋ္ဌိပရိစ္ဆသမုပ္ပါဆိုင်ရာပြရင်အပယ်လေးပါးဇာတိမလွတ်ဘူးလားအမြစ်ပါကိုတည်တော့တာဒီကြတော့ခင်ဗျားတို့ဖြစ်ဖြစ်ဆုံးအောင်လိုက်နိုင်လို့နိဗ္ဗာန်နဲ့မဲ့ညာနဲ့ဟောဒီနှစ်ကွက်ထဲမှာမြင်ရမှာဒုက္ခညအောင်မှာချုပ်သွားရင်အဲ့ဒါသဥပါတိတိသနိဗ္ဗာန်နိဗ္ဗာန်မေဃသဆိုတော့လောကုတ္တရာမဲ့ဖြစ်သွားဒီနေရာသောတာပန်တည်တော့ဟောဒီဒိဋ္ဌာနုတ္တယဆိုတဲ့ခန္ဓာထဲမှာအောင်းနေတဲ့သဘောအနုတ္တယကိလေသာမသေးဘူးလားသိတာဒါဖြင့်နိဗ္ဗာန်ကအကျွေးလားလက်ငင်းလားမတောင်းနဲ့တောင်းရလူသိယုံရှိတယ်ရမှာမဟုတ်ဘူးအလုံးလုံးယူမှရမယ်လို့ဆုံးဖြတ်ပါရှင်းရလားရှင်းလဲရှင်းပြီနိုင်လဲစီပြီတော့ကြအောင်ဆို